ဒီငယ်တော့ကလည်းခရိယံပေါ့နော်ခရိယံတငယ်ချင်းနေများရှိရယ်ဒါပေမဲ့ကိုကဘုဒ္ဓဘာသာဖြစ်တဲ့အတွက်အဲ့ဒီချိန်မှာပဲကျင့်လေရတာပေါ့နော်အဲဒီနည်းနည်းကြီးလာတော့အစောရောဖြစ်လာတယ်အဲ့ဒီချိန်မှာလူတွေနဲ့ပေါ့နော်ကိုဆက်ဆံရတဲ့အချိန်မှာလူတွေရဲ့ဘယ်လိုပြောမလဲအငငယ်လေးနဲ့လည်းအောင်မြင်တယ်အောင်မြင်တဲ့အချိန်မှာဆက်ဆံနေပုံနဲ့ကိုကြာရှုံးတဲ့အချိန်မှာဆက်ဆံနေပုံနဲ
ထဲမှာပဲတန်တရားလဲနေရပေါ့နော်အဲ့တော့ဟိုအဲ့လိုနဲ့ဘယ်လိုဖြစ်လဲဆိုတော့ကိုချင်းမီကပြောင်းလဲသွားတယ်ကိုချင်းမီပြောင်းလဲကိုချင်းမီကလေသူကတွေ့တိုင်းလေသူတတ်သိခံတယ်တရှင်သဝိညာဉ်တော်နဲ့သူထီတွေ့ဝင်ရသွားတယ်ဘုရားဘယ်လိုကောင်းမြတ်တယ်ဆိုရဲကြောင်းသူကအမြဲတွေ့တိုင်းပြောတာအဲ့ဒီကြောင်းပဲသူတွေ့တိုင်းတတ်သိခံတာပေါ့နော်အဲ့တော့စိတ်ထဲမှာခေါ်ရင်ထူးတယ်ဘုရားတကယ်သခင်ယေရှုကတကယ်ကိုသက်ရှိရဲ့ဘုရားဆိုတာကိုအမြဲဟိုကိုယ်ဟိုအဲ့လိုလာပြီးတော့ပြောပြတဲ့သူရှိနေအောင်ကိုသိနေတာပေါ့နော်အဲ့လိုနဲ့တော့ဘဝဒီလိုပဲပေါ့နော်ရုံးကန်လိုက်ပြီးရင်အောင်မြင်တယ်တခြင်းနေပေါက်တယ်ပြီးရင်ပြန်ပြီးတော့ပြန်ငြိမ်သွားပြန်အောင်အဲ့လိုဖြစ်တာပေါ့နော်ဖြစ်တဲ့အချိန်မှာအမှောင်ဒူထဲမှာကိုရောက်နေတဲ့အချိန်ပေါ့နော်အာယေရှုခရစ်ကိုခရစ်တော်ငါဆုတောင်းမယ်အာခေါ်ရင်ထူးတယ်လို့ပြောတယ်ပြီးတော့အသက်ရှိရဲ့ဖခင်ဒါဆိုငါဆုတောင်းကြည့်မယ်ဆိုပြီးဆုတောင်းတယ်ပေါ့နော်ယေရှုခရစ်တော်သမီးကိုဒီအမှောင်ဒုထဲကနေပြီးတော့ကယ်တင်ပေးပါဒီအမှောင်ထဲမှာမနေကျင်တော့ဘူးပေါ့နော်ယုံထွက်ချင်နေပြီဒီနိုင်ငံထဲမှာမနေကျင်တော့ဘူးလူတွေနဲ့လည်းမတွေ့ကျင်တော့ဘူးအဲ့တော့ကိုရောတနည်းနည်းနဲ့တော့ကယ်တင်ပေးပါလို့နှစ်ခါဆုတောင်းမှုတယ်အဲ့ဒါကကိုကအရန်ယုံကြည်သူ 100% အပြည့်ယုံကြည်သူတရားမဟုတ်တဲ့အချိန်မှာဆုတောင်းတာပေါ့နော်ဘုရားဘာသာလည်းဖြစ်တဲ့အချိန်မှာပေါ့ဒါပေမဲ့အဲ့ဒီအချိန်မှာတော့မပဲယေရှုခရစ်တော်ကကိုယ့်ရဲ့နှလုံးသားတကားကိုခောက်ပြီးတော့မှကယ်တင်ခြင်းကိုပေးတယ်သူ့ဒါမယုံယုံကြည်ရ50-50ပဲရှိသေးရေပေါ့နော်တကယ်လို့များငါအပြည့်ဝသာယုံကြည်ဖခင်ငါ့ကိုဘယ်လောက်ချစ်လိုက်မလဲဆိုပြီးတော့စိတ်ထဲမှာတွင်းပြီးတယ်အဲ့တော့ဖခင်ကလည်းဂရုပေးတယ်ကျွန်တကယ်ကိုပြောင်းလဲသွားပြီတကယ်ကိုပြောင်းလဲသွားပြီးတော့တကယ်ကိုကယ်တင်ခြင်းခံရတဲ့အချိန်ကျရင်ဖခင်တကယ်ကိုယုံကြည်သူဖြစ်ဖျားကိုအစေခံမယ်ဖျားကိုဆက်ကပ်မယ်လို့ဖျားကိုဂရုပေးတယ်ပေါ့နော်တကယ်ပဲဖျားတကယ်ကိုကောင်းမြတ်တယ်ဒီဟိုအချုပ်ကြရတယ်အချုပ်ကြရတယ်အချုပ်ထဲကနေပြီးတော့ဆွဲထုတ်တယ်ပြီးတော့ဒီဟိုရောက်လာဖို့အတွက်ကိုလည်းသူများတွေကခက်ခက်ခဲခဲနဲ့နှစ်တည်းအများကြီးကြာပြီးတော့မှစောင့်ရတယ်ကိုကြည်နေ့တည်းကြာပြီးတော့မှစောင့်ရတယ်ဒါပေမဲ့ဒီကိုရောက်ဖို့အတွက်ကိုတိုင်းမှာလေးလာပဲနေပြီးတော့မှဒီကိုရောက်လာတယ်ပေါ့နော်အဲ့ဒီချိန်မှလည်းအဲ့ဒီမှာရှိရတဲ့ချိန်မှလည်းဆူတောင်းတယ်အာကိုရောဒီမှာနေရတာလေကိုကိုလုံခြုံတယ်လို့မခံစားရဘူးအဲ့တော့ကိုရောအမြန်ဆုံးပို့ဆောင်ပေးပါလို့ဆူတောင်းတဲ့အချိန်မှဆူတောင်းနေတဲ့အချိန်ပြီးတာနဲ့ message ဝင်လာတယ် email visa ရတဲ့ email ဝင်လာတယ်အဲ့တော့အရန်ပြော်ရတယ်ပေါ့နော်။အော်ငါ့ကိုဖခင်တော်ချစ်တာပဲဆိုပြီးတော့အဲ့ရနေစပြီးတော့မှဖခင်ကိုပို့ပြီးတော့ယုံကြည်လာတယ်။နောက်ပြီးတော့ငလုံးကကိုယုံကြည်သူဖြစ်ပြောင်းမယ်ဆိုပြီးတော့ဆုံးဖြတ်လိုက်တယ်။အဲ့ဒီအချိန်မှာဒီပေါ့နော်ကိုကဒီဗုဒ္ဓဘာသာကနေလာတာဖြစ်တဲ့အတွက်ဖခင်ရဲ့တမာတရားနောက်တမာကျမ်းစာတွေဘလို့ဖတ်ရတာလဲ။အဲ့ဒီအကြောင်းတွေကိုကိုဂျေးမီကိုကိုယ့်ရဲ့အကိုကြီးကိုပဲလှမ်းမေးတာပေါ့နော်။မေးရမယ့်သူကလည်းမရှိဘူးဆိုတော့အကူကပြောပြတယ်ကိုချင်းမီကအားလုံးပြောပြတယ်ပြီးတော့ဒီကနေဒီရောက်တော့လဲသူအကုန်လုံးချိတ်ဆက်ပေးတယ်ပေါ့နော်ဒါဖျားရဲ့ဟိုကောင်းမြတ်ခြင်းတွေပေါ့နော်နောက်ပြီးတော့အခုဆိုလို့ရှိရင်လူတွေကိုလည်းစိတ်ထဲမှာတိတ်မရှိတော့ဘူးဖျားနဲ့ပဲစကားပြောတယ်လူတွေနဲ့လည်းတိတ်စကားမပြောချင်တော့ဖျားနဲ့ပဲစကားပြောတယ်ဖျားကိုအားကိုးတယ်ဖျားကိုအားကိုးတက်လာတယ်ဆူတောင်းတက်လာတယ်ပေါ့နော်အခုနောက်ပိုင်းဆိုဖျားကိုဆက်ကပ်ပြီးတော့မှဖျားကိုအနှံ့ပြီးတော့မှစင်မော်တက်ပြီးသချင်းဆိုတဲ့အချိန်မှာလဲကိုပို့ပြီးတော့ဝမ်းမြောက်ချင်းရတယ်စိတ်ထဲမှာလုံခြုံမှုတွေလည်းအပြည့်အဝရတယ်
အဲ့တည်းကိုရောတကယ်ကိုယေရှုတင်တယ်ကိုရောလည်းအယမ်းချစ်တယ်ဖခင်လေးဟိုခင်ယေရှုခရစ်တော်ပေါ့နော်ဖခင်ကအယမ်းချစ်ဖို့ကောင်းတယ်ဘာလို့ဆိုတော့ तू ကနားညောင်းတယ်ပြီးရင်ဟိုကိုယ့်ရဲ့ဆူတောင်းတဲ့လည်းနားညောင်းပြီးရဲ့နောက်ပြီးတော့ကို့အမြဲတမ်းကြည့်ရှုပြီးတော့မှလေဘဝကလုံခြုံမှုရှိတယ်လို့ခံစားရတယ်ပို့ပြီးတော့အဲ့တည်းဖခင်ကိုတကယ်ကိုယေရှုတင်ပါတယ်ဒါကတော့အရင်တတ်သိခံချက်ပေါ့နော်ဟိုဘလိုပဲဖြစ်ဖြစ်ဘဝမှာအခက်အခဲတွေကြုံလာတိုင်းဖခင်ကိုဖျားဆူတောင်းမယ်ဖျားထန်တိုးဝင်ပြီးတော့မှဖျားမျက်မှောက်တော်ရဲမှာဖျားပေးသလောက်ပဲယူပြီးတော့ဘွားကိုရှေ့ဆက်မယ်လို့ဆုံးဖြတ်ထားပါတယ်။ဒါကြောင့်ဒီမှာရောက်ရှိလာတဲ့ယုံကြည်သူတယောက်ချင်းစီတိုင်းကိုပေါ်မှာလဲဖျားခင်ကောင်းချီးပေးပါစေပြီးတော့ယေရှုခရစ်တော်နာမကဘာဆက်ဆက်ဘုန်းကြီးမြတ်ပါစေလို့ဟုတ်ကဲ့